ကရင်ပြည်နယ်မှာယင်းနှစ်မြောက်နယ်သူတွေကိုမြေယာနဲ့ပတ်သက်လို့ပြည်နယ်အစိုးရကအကူအညီတွေပေးနေတဲ့အတွက်ပြည်နယ်ဖွံ့ဖြိုးမှုတည်နှစ်ထဲမှာမြန်ဆန်လာတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်စုစုတွဲသတင်းပေးပို့ထားပါတယ်ခင်ဗျာ ကရင်ပြည်နယ်အတွင်းယင်းနှစ်မြောက်နယ်သူတွေကိုပြည်နယ်အစိုးရဖွဲ့ဝင်ကြီးချုပ်ကနေမြေယာနဲ့ပတ်သက်ပြီးလုံခြုံရေးအနေမှုတွေကြောင့်အခုနှစ်အတွင်းမှာပြည်နယ်ဖွံ့ဖြိုးမှုအနေအထားတွေဟာပုံမှန်မြန်ဆန်လာတယ်လို့ပြည်နယ်အတွင်းယင်းနှစ်မြောက်နယ်မှုလုပ်ငန်းလုပ်ကိုင်နေသူတွေကပြောပါတယ်။မြေယာနဲ့ပတ်သက်လာရင်အစိုးရဖွဲ့ကဝင်ကြီးချုပ်ကိုယ်တိုင်ကတော်တော်လေးကိုကျွန်တ
ဒီနေ့ကတော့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 
ံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌပြည်ထောင်စုဝန်ကြီးဦးကျော်ဝင်းကပြောပါတယ်။နိုဝင်ဘာလ24ရက်နေ့ကကရင်ပြည်နယ်ဖမ်းမြို့မှာပြုလုပ်တဲ့မြမရင်းနှီးမြှုပ်နှံမှုကော်မရှင် MIC နဲ့ဂျပန်နိုင်ငံကပူးပေါင်းဆောင်ရွက်ရေးအေဂျင်စီ CHAKA တို့ပူးပေါင်းပြီးပထမဆုံးအကြိမ်ကရင်ပြည်နယ်ရင်းနှီးမြှုပ်နှံမှုပြပွဲမှာအခုလိုပြောဆိုလိုက်တာပါ။ကျွန်တော်တို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကိုလာရောက်ပြီးတော့ရင်းနှီးမြှုပ်နှံမှုအတွက် proposal တင်လာတဲ့အပြင်နဲ့ကျွန်တော်တို့ဉာဏ်နိုင်တဲ့အပြင်အောင်လို့ကျွန်တော်တို့ဆုံးဖြတ်ချက်ချပြီးတော့ခုပြည့်ပြီပြည့်တယ်။အဲ့တော့ equal easy simple ဒီစကားလုံးနေနဲ့ကျွန်တော်ရင်းနှီးမြှုပ်နှံမှုရောက်ပြောဆောင်ရနေပါတယ်။ဒီလိုကြောင့်တော့ကျွန်တော်လာရောက်ရင်းနှီးမြှုပ်နှံတဲ့ပုံပုံတွေရဲ့ file ဆိုင်နဲ့ property ဆိုပြည့်ဝအားမကန်ရပြီးသားတယ်။နိုင်ငံတော်ကပိတ်ယူတာလေးပါရီအစအပြည့်ဝအမှတ်ရပေးတာပြည်တွင်းမြေပေါ်စီးပွားရေးလုပ်ငန်းရှင်တွေဖမ်းမြို့ရဲ့သဘာဝတောတောင်တွေကိုကြီးချူးလေလာနိုင်ဖို့တန်လွင်မြေတွင်ရေချောင်းဦးစီးဌာနပိုင်းရေပိုဝေးတုံးနဲ့လစ်လေပြသမှုကိုလည်းနိုဝင်ဘာလ25ရက်နေ့ကပြုလုပ်ခဲ့ပါတယ်။ကရင်ပြည်နယ်အတွက်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုအနေနဲ့စံမှုကဏ္ဍမှာလုပ်ငန်းတစ်ခုနဲ့စွမ်းအင်ကဏ္ဍမှာတစ်ခုရှိပြီးအမေရိကန်ဒေါ်လာစုစုပေါင်း223သန်းကျော်ရင်းနှီးမြှုပ်နှံခွင့်ရရှိထားတယ်လို့တိုင်းနယ်ပြည်နယ်ကြီးဆီလေးခုမှာကရင်ပြည်နယ်ဟာအဆင့်ဆင့်နဲ့မှာရှိပြီးမြန်မာနိုင်ငံသားရင်းနှီးမြှုပ်နှံမှုအနေနဲ့စက်မှုလုပ်ငန်းတစ်ခုဆောက်လုပ်ရေးလုပ်ငန်းတစ်ခုဟိုတယ်နဲ့ခရီးသွားလုပ်ငန်းတစ်ခုလျှပ်စစ်တအားပေးလုပ်ငန်းတစ်ခုနဲ့စက်မှုစုံတင်ဆောက်ရေးလုပ်ငန်းတစ်ခုရှိပြီးကြက်တန်းပေါင်း136တန်းကျော်ရင်းနှီးမြှုပ်နှံခွင့်ရရှိထားတယ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ရဲ့ထုတ်ပြန်ချက်စစ်တမ်းတွေအရသိရပါဗျ။ကျွန်မကဆိုပါ